မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာဖုန်းဝင်လာတဲ့အခါအတန်တိုးနေတာဖုန်းပြောနေစဉ်အတန်မကြားရတာအဲ့လိုမျိုးကြုံနေရတဲ့မိတ်ဆွေတန်ငယ်ရင်းတွေအတွက်ဖြစ်စီမဲ့နီးစနယ်လေးတခုကိုဒီနေ့ကျွန်တော်မျှဝေလိုက်ပါတယ်ခင်ဗျာပထမဆုံးအနေနဲ့ကျွန်တော်တို့ဖုန်းမှာပါတဲ့စက်တင်နေကိုသွားမှာဖြစ်ပါတယ်စက်တင်နေကိုဝင်လိုက်ပါခင်ဗျာ စက်တင်နေကိုရောက်ပြီဆိုရင်ဒီနေရာမှာအက်ဒီရှင်နယ်စက်တင်ဆိုတာရှိပါတယ်ဒီအက်ဒီရှင်နယ်စက်တင်ဆိုတဲ့နေရာလေးကိုဝင်ရမှာဖြစ်ပါတယ်ခင်ဗျာအက်ဒီရှင်နယ်စက်တင်နေကိုရောက်ပြီဆိုရင်ကျွန်တော်တို့ဒီနေရာမှာအက်ဆက်ဆေဘီလီတီဆိုတာရှိပါတယ်အဲ့နေရာလေးကိုမိတ်ဆွေဝင်ရမှာဖြစ်ပါတယ်ခင်ဗျာအဲ့ခါမှာကျွန်တော်တို့ကဒီမှာ hearing ဆိုတဲ့နေရာလေးရှိပါတယ်ဒါကတော့ဖုန်းအမျိုးစားပုံမှာလိုက်ပြီးတော့ ကိုယ်ပြချာနာမှုရှိနိုင်ပါတယ်ခင်ဗျာဒီ hearing ဆိုတဲ့နေရာလေးကိုဝင်လိုက်ပါခင်ဗျာဒီမှာမိုနိုအော်ဒီယိုဆိုတာရှိပါတယ်အဓိကကတော့ကျွန်တော်တို့ဒီနေရာမှာမိုနိုအော်ဒီယိုဆိုတဲ့နေရာလေးကိုရှားရမှာဖြစ်ပါတယ်ပြီးရင်ဒီမိုနိုအော်ဒီယိုဆိုတဲ့နေရာလေးကိုအော့ဖ်ရနေတာကိုအွန်ထားပေးလိုက်ရမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပြီးရင်ကျွန်တော်တို့ဟုန်းကီးနဲ့ပြန်ထွက်လိုက်ပါခ
Tanya Bolonha. To what have you listened, my son? You know, Dali, you, Tembita, Mapsabari. A messenger of Paul, a dandone, as we, Dinilan, you, Yadu, Sambi, Logibo, General Divulio, Dini, Tembiala, Jim Sabari, video, Sonti, when you're distributed a job, two way, Jesu de Maracamia, Alome, Shalan, Chamijavazi.